မင်္ဂလာပါဒီနေ့ကတော့ EIM အစီအစဉ်ပေါ့နော်အဲဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ဒီခြေစလုံးကြွက်သားလေ့ကျင့်တာပေါ့နော်ဘယ်မှာသုံးသလဲဆိုတဲ့အခါကျတော့ CVI လို့ခေါ်တယ်ဒီသွေးပြန်ကျော်အားနည်းတဲ့ယောဂသွေးပြန်ကျော်အားနည်းတော့သူကလူနာတွေကသွေးပြန်ကျော်အားနည်းတော့မသိဘူးပေါ့နော်လူနာတွေလူလာဆို၃မျိုးလာတယ်တစ်မျိုးကဘာလဲဆိုတော့ညနေညနေကိုခြေစလုံးနေကြိုက်တယ်ပေါ့နော်ဒီခြေစလုံးကြီးကကြိုက်ဒါထိုင်နာကြိုင်ခြေစလုံးကြီးကကြိုက်လူနေလဲလာရှိတချို့ကြတော့မဟုတ်ဘူးမင်းကလေးတွေအများပြင်အသက်ကြီးတဲ့၄၅၀အမျိုးသမီးပါလာဆိုတော့ခြေထောက်မှာပင်ကိုရင်တွေ့သူပဲလေနော်ခြေထောက်မှာသွေးကြောလေးတွေညာအဲ့မှာပြပြလေးတွေအမြင်လေးတွေတွေ့အဲ့ဒါကိုပင်ကိုရင်တွေ့ယောဂါလို့လည်းခေါ်တယ်နော်အဲနောက်တချို့ကြတော့ဘယ်လိုလာလဲဆိုတဲ့အခါကျတော့ဒီခြေထောက်မှာသွေးပြန်ကြောကြီးတွေကဖောင်း varicose vein လို့ခေါ်တယ်နော်အဲ့တော့သွေးပြန်ကြောကြီးတွေကြည့်လိုက်လို့ရှိရင်ပင်စီမှာနွယ်ပင်တွေတက်တယ်လို့ပဲခြေလုံးမှာနွယ်ပင်တွေတက်တယ်လို့ပဲသွေးပြန်ကြောကြီးတွေဖောင်းတယ်အဲ့လိုလည်းလာတယ်နော်အဲ့ဒါကသွေးပြန်ကြောအားနဲ့ယောဂါပေါ့အဲ့လိုဖြစ်ပြီဆိုရင်ခြေထောက်ကကြိုက်တယ်အထူးသဖြင့်ညနေဆောင်ကြိုက်တယ်မတက်ကြရရလို့ရှိရင်ကြိုက်လာအဲ့ခါမှာခြေလုံးထဲမှာသူကသွေးတွေကအောက်မှာအိုင်နေတယ်အောက်ကအိုင်နေသေးရအပေါ်ပြန်မတက်ဘူးအဲ့ဒါကိုဒီခြေလုံးထဲကသွေးတွေကိုအပေါ်ပြန်တက်အောင်လေ့ကျင့်ခန်းလုပ်ပြရနော်ခြေလုံးလေ့ကျင့်ခန်းနော်ပထမတစ်ဆင့်ကတော့ဘာလုပ်မလဲဆိုတဲ့အခါကျတော့အဲ့မှာထိုင်ကုန်မှထိုင်မယ်ထိုင်ပြီးလို့ရှိရင်ဖနှောင့်ကိုအပေါ်ထောင်မယ်ပေါ့နော်ခြေပြားထောင်မယ်နော်အဲ့ခါမှာဒီခြေလုံးကြွက်သားတွေကိုညှစ်ပြီးတော့မှသွေးကိုအပေါ်ပြင်တက်လိုက်နော်အဲ့တော့အပေါ်ကိုထမ်းမယ်1 2 3 4 5ပြန်ပြန်ချမယ်ပြီးလို့ချင်းပြန်တင်မယ်1 2 3 4 5ဆိုပြီးပြန်ချမယ်အမျိုး10ကလုပ်မယ်နော်10ကလုပ်အဲဒုတိယတစ်မျိုးကတော့ဒီခြေပြားကိုပို့ကော့နေလောက်ပေါ့နော်နည်းနည်းလေးမဟုတ်ဘူးပြားလောက်ကော့ကော့လိုက်တဲ့ခါကျမှခြေလုံးကတင်းသွားတာတွေ့ရမယ်နော်အထိုင်ကမထိုင်မယ်ခြေပြားကိုကော့မယ်ကော့ကြပေါင်း1 2 3 4 5ပြန်ချမယ်ပြန်ကော့မယ်1 2 3 4 5ပြန်ချမယ်ပြန်တင်မယ်1 2 3 4 5ပြန်ချမယ်နော်အဲမျိုး10ကလုပ်နော်အဲဒါကထိုင်ရဲလို့ကထိုင်ရလို့အထင်ပြပြီးသဘောတရားသိပြီဆိုချင်အဲထိုင်ကုန်ရဲ့နောက်ကမတက်ရက်ပြီးတော့ထိုင်လို့တော့ကွာခြေလုံးကြွက်သားလေးပဲကွာအားဆက်ရမတက်ရက်ပြီးလို့ခါဒီကိုလုံးရဲ့ကြွက်သားကိုခြေလုံးကြွက်သားနေပေါ့ပင့်တယ်နော်အဲလေးလို့ကြည့်ပါအောင်ဖနှောင်းမြောက်မယ်1 2 3 4 5ပြန်ချမယ်ပြန်မြောက်မယ်1 2 3 4 5ပြန်ချမယ်10ကလုံးနော်အဲဒါရပြီဆိုချင်ဒီချုံမလေးအောင်လို့ပြူဆက်ပေါ့နော်ကိုလက်ကကိုလက်ထိုင်ကိုကင်တာပြီးတော့မတက်ရက်ရဲ့ဒီကိုလုံးလေးချင်ကိုတုံးပြီးတော့မှခြေပြားနဲ့ကော့နော်1 2 3 4 5ပြန်ချမယ်1 2 3 4 5ပြန်ချမယ်1 2 3 4 5ပြန်ချမယ်10ခါလုပ်နော်အဲ့တော့ဒါဂျုံလုံးလို့အဆင်ပြေသွားပြီအဲဘယ်လန့်စေရဆိုလို့ရှင်ဟိုဒီကိုလုံးရဲ့လေးရှင်ကိုရှော့တိုင်းဆောင်းလောက်မှတင်ပြီးတော့မှခြေလုံးကြွက်သားနဲ့ပင့်တယ်ရမယ်နော်ခြေဒီဘောင်မျိုးထောင်းမယ်နောက်ပြီးတဲ့ခါကျတော့ဖနှောင်းကိုမြှောက်မယ်1 2 3 4 5ပြန်ချမယ်ပြန်တင်မယ်1 2 3 4 5ပြန်ချမယ်ဒါ10ခါလုပ်မယ်လို့ရှင်ခြေပြားကော့မယ်ကော့မယ်1 2 3 4 5ပြန်ချမယ်1 2 3 4 5ပြန်ချမယ်1 2 3 4 5ပြန်ချမယ်10ကလုံးနော်ဘယ်လိုခြေတော့ပြောင်းမယ်ပေါ့နော်အော်ဘယ်ဘက်ခြေကိုဟုတ်တယ်တပေါင်းယူထားညာဘက်ခြေကိုကော့တင်1 2 3 4 5ပြန်ချ1 2 3 4 5ပြန်ချ1 2 3 4 5ပြန်ချအဲ့လိုပဲခြေပြားကော့မယ်1 2 3 4 5ပြန်ချ1 2 3 4 5ပြန်ချ1 2 3 4 5ပြန်ချနော်ဒါပြီးလို့ရှိရင်ဒါကြွက်သားတွေတန်အောင်strength ကိုလေ့ကျင့်တာပေါ့နော် strength လေ့ကျင့်ပြီးသွားလို့ရှိရင်နောက်တစ်ဆင့်ကဘာလဲဆို stretch လို့ခေါ်တယ်ခြေလုံးဆိုတော့ကြောက်ဆွဲဆန့်ဆွဲဆန့်မလို့နိုင်အောင်လာမယ်အဲလက်တကမ်းကြော်ကြော်လေးမှာနော်ခပ်ဝေးဝေးလေးမှာလောက်မယ်ပြီးတော့မှလက်ဝါးနှစ်ဖက်နဲ့ထောက်မယ်ထောက်ပြီးတော့ဆိုရင်ဘယ်ဘက်ခြေတော်ကိုခြေကိုတလှမ်းတက်လိုက်မယ်ပြီးလို့ရှိရင်တံတောင်စိတ်ကိုကွေးပြီးတော့နဖူးနဲ့နိုင်အောင်ထိမယ်ထိတဲ့အခါကျတော့ဒီခြေလုံးကြော်သားကြီးကဆွဲဆန့်နော်ဆွဲဆန့်တဲ့ခါမှာကြော်သားတင်းသွားကိုခံစားကြည့်ရင်သိတာမယ်အဲတော့နိုင်အောင်ကပ်ပြီးတော့1 2 3 4 5ပြီးတော့မှပြန်ထားမယ်ပြီးပြန်ကပ်မယ်1 2 3 4 5အင်းကြောက်မယ်10ခါလုပ်မယ်နော်ပြီးရင်ခြေကိုပြောင်းမယ်နောက်ပြန်ဆုပ်မယ်ညာဘက်ခြေကိုရှေ့တလန်းတို့မယ်နဖူးနဲ့နံရံကိုထိအောင်နော်တလောင်းစိတ်ကလေးကိုကွေအဲ့တော့မှားတတ်တာဘာလို့လဲဆိုနဖူးနဲ့နံရံထိဆိုသူကခြေတော့မကွေးဘဲနဲ့ဖင်းကုန်းလို့သွားချင်ဖင်းကုန်းသွားချင်လို့ရှိရင်ဂျီဒါအောင်ကဘာမှ stretch မဖြစ်ဘူးအဲ့တော့ဖင်းကတပြေးတဲ့နေရမယ်ခါကလည်းဆန့်ထားမယ်တပြေးတဲ့နံရံကိုထိဖို့ရည်ကြည့်နော်ဒီပုံစံရည်ကြည့်အဲ့လေးမှန်အောင်ထိလို့ရှိရင်ဒီခြေလုံးမှာရှိတဲ့ကြွက်သားရဲ့အလုံးကဆွဲဆန့်ဆွဲဆန့်ပြီးတော့ကိုယ်ကအိမ်မကြီးတဲ့သွေးအကုန်လုံးကခေါင်းပေါ်ပြန်တက်သွားတယ်နော် stretching exercise လို့ခေါ်တယ်လေးခုတည်းပါနော်အဲ့တော့ခြေလုံးနေနေရလို့ရှိရင်နံပါတ်1ကထိုင်ပြီးတော့ဖနှောင်းထောင်းမယ်ပြန်ချမယ်ခြေပြားထောင်းမယ်ပြန်ချမယ်ဒါနံပါတ်1နံပါတ်2ကနောက်ကိုသွားမယ်ဇုံရက်မယ်ဖနှောင်းထောင်းမယ်ပြန်ချမယ်ခြေပြားထောင်းမယ်ပြန်ချမယ်နံပါတ်1နံပါတ်3ကခြေတစ်ပောင်ရိုးရက်မယ်ဖနှောင်းထောင်းမယ်ပြန်ချမယ်ဖနှောင်းထောင်းမယ်ပြန်ချမယ်ခြေပြားထောင်းမယ်ပြန်ချမယ်နံပါတ်4ဒီမှာလေးကနိုင်ရန်ဝင်လာမယ်ဇုံတွုံးမယ်ဇုံတွုံးတဲ့ခါမှာလမ်းဟုတ်ကွာဗျာနော်အဲ့တော့ဒါက၄ခု
ဒီလိုလုပ်လို့ချင်းခြေလုံးမှာရှိတဲ့ကြွတာတွေးရအောင်ကအပေါ်ပြန်တက်လာမယ်ခြေလုံးကြွတာရတာမှလာမယ်နဲ့နေပိုင်းခြေလုံးကြိုက်တာထိုင်နေတာကြတော့ခြေလုံးကြိုက်တာမတက်ကြတာကြတော့ခြေလုံးတွေကြိုက်တာခြေလုံးမှာကြွတွေးကြောမြင်လေးတွေအပေါ်ပွားနေတာခြေလုံးမှာရှိတဲ့တွေးကြောကြီးထောင်ပြီးတော့မှကြောက်စရာကြီးဖြစ်နေတာဒါဒီကုန်းကပျောက်သွားမယ်အဲ့တော့မှန်မှန်လုပ်ဖို့တော့လိုတယ်ဒီဘက်ကိုအနည်းဆုံး3ရက်လောက်ရမယ်6ပတ်လောက်သက်တိုက်လုပ်မယ်လို့တန်းနေချက်တိုက်လို့6ပတ်ပြီလို့ချင်းဒီ दाई ကောင်းလာမယ်လို့ပြောကြပါတယ်ဒါက EIM4 ခြေစလုံးလေ့ကျင့်ခံပါနော်